क्या आराम दी ना से यार। हेलो ओह गॉड, हेलो तू अरे वाला फॉर्म हो रहा है मार से रो आ रूबों रहने से रो लग रहा है सर। हाँ चलो आ टी टाइम आई नकु आ प्लानिंग सो रो चलो चाहिए तू आई नकु आ लोग आ बी यू आ ဟုတ်နော်ဒီ planning ဒီ timeline နှစ်ခုပါဒါ planning ဆိုရင်ဒီနှစ်ခုလုံးဝပြီးသွားတော့မှာတော့နောက်တစ်ခုကိုထပ်ဆက်နော် requirement analyzing ဒီလို analyze ပြီးသွားလို့ရှိလို့ရှိရင် तू आ ဆိုပါဆို container management လေးခင်အဆရှိသဖြင့်ပေါ့နော် तू आ သွားတယ်ပြီးသွားလို့ရှိလို့ရှိရင်ဆရာကဗာလဲဆိုလို့ရှိရင်ဒါ testing ပေါ့ဟုတ် I know net ကတစ်စိမ်မျိုးအဆင့်သွားတော့သူ့ရဲ့ပုံသဏ္ဍာန်ကအားလုံးပြီးသွားတော့မှာနောက်ပြီးဆုံးမှာ final product ကိုကိုလာအတဲ့ customer ကိုအပ်လိုက်တယ်ပေါ့နော်အဲ့တော့ဘာလဲဆိုတော့ customer ကသူ့ရဲ့ view point တွေကအများကြီးပဲရှိတယ်ဒီ project ကြီးနေတယ်ဆိုလို့ရှိလို့ရှိရင် customer ကဟာဟိုဟိုရလာသူလုပ်နေတာမယုံသင်တာတွေဖြစ်လာဘာလို့လဲဒါကြီးကိုအပ်ထားတဲ့အခါမှာသူကတပနှုတ်လုပ်နေတာကြီးကအကြာကြီးပေါ့နော်လုံးဝ completely ပြီးသွားတော့မှဟို requirement analysis ကြီးကကြာနေဆိုအဲ့ requirement analysis ကတအားကြာနေဆရာတော့ coding ရေးတော့မှဒီ project ကစ run တာဟုတ်အဲ့တော့ तू တအားကြာနေတဲ့အခါမှာ customer satisfy မဖြစ်တော့ तू ကဘာ result မှမတွေ့ရအဲ့တော့ तू ကဘာလဲဆိုတော့တစ်ခါတစ်ခါမှ तू ကမယုံသင်တာတွေဖြစ်လာ तू အလုံးလုံးလုပ်နေတာဟုတ်ရလားဒီတော့ကြီးကြာနေတဲ့ဟာမျိုးပြီးတော့ project တိတ်ကြီးလာလို့ရှိရင် तू ကတိတ်ပြီးတော့ဆရာတို့အဆင်မပြေတော့ဘူးအဲ့တော့ဘယ်လိုပုံစံမျိုးလဲဆိုတော့ဆရာတို့ကဥပမာပေးရလို့ရှိရင်အဲဆိုပါစို့ကားဒီဇင်းကိုထုတ်ပေးမယ်ပေါ့နော် design ထုတ်ပေးမယ်ဟိုကားဒီဇင်းတိဆောက်ပေးမယ်ပေါ့เนาะအဲ့ဒါဆို customer ကမေးတယ်ဘယ်လိုကားပုံစံဖြစ်ချင်တယ်လဲ requirement တွေမေးတယ်မေးပြီးသွားတော့မှအကုန်ပြီးသွားတယ် requirement customer ဖြစ်ချင်တာတွေကိုပြောတယ်ပေါ့เนาะပြောပြီးသွားတဲ့အခါမှာစက်ယုံထဲမှာအဲ့ကားကိုသွားပြီးတော့ထုတ်တယ်ထုတ်တော့သူကကြာရင်ကြာနေလိမ့်မယ်ပေါ့เนาะအချိန်ကာလတစ်ခုကြာလိမ့်မယ်ပေါ့အဲ့တော့ပြီးသွားတော့မှအဲ့ကားကိုလုံးဝ final product ကိုထွက်သွားတဲ့အချိန်မှာအဲ့ကားကို customer ကိုသွားအပ်အဲ့တဲ့အချိန်မှာ customer ကလုံးလုံး complete ပြီးသွားတော့မှတွေ့တဲ့အတွက်သူပြင်ချင်တယ်ဆိုလည်းပဲပြင်မှုမလွယ်တော့အဲ့ design ကဟို requirement analysis လုပ်တဲ့အခါမှာနားလည်မှုလွယ်ပြီးတော့ customer ပြောတဲ့ design ဟုတ်ချင်မှလည်းဟုတ်တယ်ဒါကံကောင်းထောက်မှသွားနဲ့ customer ပြောတာနဲ့ quality ဖြစ်ပြီးတူသွားတာလည်းဖြစ်နိုင်ဒါပေမဲ့ customer ကဂျားထဲမှာတော့ဒီကားကိုဘယ်လို develop လုပ်နေလဲဆိုတာသူကမသိဘူးပေါ့နော်အဲ့တော့ပြီးသွားတဲ့အချိန်မှာလည်းခုနပြောသူလွဲချော်မှုတွေဖြစ်နိုင်တာအဲ့ဒါဒီပါလဲဆိုတော့ waterfall model ပြဿနာတွေပဲအဲ့တော့ဆရာတို့က project management software development ဆရာတို့အတူတူပဲဒီ develop လုပ်တဲ့ကိစ္စတွေမှာဘာလဲဆိုတော့ဒီဖြစ်နီလန်းတစ်ခုကိုထပ်ပြီးတော့စဉ်းစားတဲ့အခါမှာ agile methodology ဆိုပြီးတော့ဖြစ်လာဒီ agile methodology အကြတော့ requirement analysis ဆိုဒီ requirement analysis ကြီးပြီးအောင်သူကမစောင့်ဒီမှာ main feature တွေကဘာတွေလဲ customer ကိုဆိုပါဆိုခုနကကားကို develop လုပ်တော့မယ်ဆိုလို့ရှိရင် customer ဘိန်းပုံစံဘယ်လိုဖြစ်ချင်တယ်လဲအဲသူဖြစ်ချင်တဲ့ပုံစံအောင်ပြောအဲ့ဒါဆိုလို့ရှိရင်ဘိန်းကိုသွားပြီးတော့ develop လုပ်တယ်ပြီးတော့ကျန်ဟို requirement analysis တမန်နဲ့ကျန်တာတွေကိုဆက်ပြီး review လုပ်အဲ့ဒါဆိုရင်ဘိန်းပုံစံတစ်ပိုင်းထွက်လာရင် customer ကိုပြဟာကျေနပ်လားဟာဟုတ်တယ်မဟုတ်ဘူးဆိုလို့ရှိရင်တစ်ခါပြန်ပြင်အာဒီဘိန်းပုံသဏ္ဍာန်တော့အဆင်ပြေဆိုကားရဲ့ခေါင်းပိုင်းကဘယ်လိုပုံသဏ္ဍာန်ပြောတယ်ခေါင်းပိုင်းကို develop လုပ်အဲ့တော့သူကဘာလို့ဆို project ရဲ့ feature တွေကိုအရေးကြီးတဲ့ feature တွေကိုအစိတ်ပိုင်းတွေပိုင်းပြီးတော့ requirement analysis လုပ်တယ် develop လုပ်တယ်အဲ့အဲ့လိုမျိုးနဲ့သူကလုပ်တဲ့အတွက်တစ်ခုခုလွဲနေတယ်ဆို customer ကဘာလဲဆိုတော့ထွင်နေတော့မှပဲအော်ငါကားရဲ့ဘိန်းပိုင်းကတော့ပြီးသွားပြီခေါင်းပိုင်းကတော့ပြီးသွားပြီကိုယ်လုံးပိုင်းကိုလုပ်နေတယ်ဟုတ်လား body ပိုင်းကိုလုပ်နေတယ်စသဖြင့်သူကဘာလဲဆိုတော့တွေ့နေရအဲ့တော့ customer ပို့ပြီးတော့ satisfying ဖြစ်တယ်ပေါ့အဲ့တော့အဲ့လိုမျိုးအစိတ်ပိုင်းလေးတွေခွဲပြီးတော့လုပ်တဲ့အတွက်ကြောင့်မလို့ဟိုတစ်ခုခုမှားနေတယ်ဆိုလို့ရှိရင်လည်းပဲတစ်ခါတည်း customer ကိုပြောပြီးတော့ဆယ်တော့ဘာလုပ်လို့ရလဲဆိုတော့ correction လုပ်လို့ရတယ်ပေါ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင်ဆယ်တော့ agile methodology လို့ခေါ်တယ်ဒီ software development life cycle ပေါ့အဲ့တော့သူဒီဘာလဲဆိုလို့ရှိရင် more flexible နဲ့ပို့ပြီးတော့ဆယ်တော့ဘာဖြစ်လဲဆိုလို့ရှိရင် efficient ဖြစ်တယ်ပေါ့နောက်တစ်ချက်ကသူ့ရဲ့ကောင်းွက်တွေဆိုလို့ရှိရင် more quickly နဲ့ easy ဖြစ်တယ်ပေါ့သူဒီဟုတ်ပြီနော်အဲ့တော့ agile methodology ဆိုတာခုနဆရာပြောသလိုပဲဒီအပိုင်းပိုင်းလေးတွေပိုင်းပြီးတော့ဆရာတို့ဗာလဲဆိုတော့ important feature တွေကို develop လုပ်သွားတာဖြစ်
အဲ့တော့သူဒီပါလဲဆိုလို့ရှိရင် customer corporation ရှိတယ်ပေါ့နော်ခုန waterfall မှာကျတော့ requirement analysis ပြီးသွားရင် customer ရဲ့ပါဝင်ပတ်သက်မှုဟာသူမရှိတော့ဘူးပေါ့အဓိကချက်ကသူဒီပါလဲဆိုလို့ရှိရင်မဟုတ်နေဘူးဆိုလို့ရှိရင်ထပ်တလဲလဲပြန်ပြန်ပြင်နေတဲ့အတွက်ကြောင့်မလို့သူက iterative approach ဖြစ်တယ်သူကပါလဲဆို incremental တစ်ခေတ်တိုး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 ပြီးတော့ develop လုပ်သွားတယ်အဲ့တော့ဆရာကဒီ agile project မှာ different framework တွေရှိရပေါ့ဒါကပါလို့ scrum လို့ kanban လို့နော် xp လို့ခေါ်တယ် extreme programming dsdm ဒါဆရာတို့ထင်ရှားတယ်ပေါ့နော်ဒါတွေရှိရပေါ့နော်ဒီလေးခုကထင်ရှားတယ်ပေါ့အဲ့တော့ဒါရီယာပါလို့ဆိုလို့ရှိရင်ဒါ agile methodology ရဲ့ history ပဲပေါ့နော်1960ပြည့်လွန်နှစ်တွေမှာစပြီးတော့ဒီ methodology ပေါ်ပေါက်လာတယ်ပေါ့เนาะအဓိကချက်ကအတော့ agile methodology မှာဆရာတို့ဘာလဲဆိုသူ့ရဲ့12 principle ရှိရပေါ့ principle တွေကနောက်စုဘောင် principle ဘောင်ဆရာတို့ဘယ်နှခုရှိလဲဆိုတော့12ခုရှိတယ်ပေါ့အဲ့တော့အကြိုင်းမှာဆရာတို့ဗာလဲဆိုလို့ရှိလို့ရှင်ခုနတုန်းကအဓိက model ဘယ်နှခုရှိလဲဆိုလို့ရှိလို့ရှင်သူ့ရဲ့ framework ဘယ်နှခုရှိလဲဆိုလို့ရှင်ဆရာတို့၄ခုရှိတယ်။အဲ့မှာအဓိကဗာလဲဆိုသူတို့ရဲ့ benefit တွေသူက continuous customer contact ဖြစ်တယ် customer နဲ့အမြဲထိတွေ့တယ်။နောက်ပြီးသွားလို့ရှင် adaptation သူ့မှာဖြစ်ဖို့စွမ်းရင်ရှိတယ်ပေါ့။နောက်ဟိုမှာတော့ waterfall မှာတော့ customer ပြောချင်တာတွေပြောပြီးသွားရင်နောက်ပိုင်းဝင်မပါတော့ဘူးပေါ့နော်။adaptation ဖြစ်ရှင်လည်းမရတော့ဘူးပြီးတော့သူဒီပါလဲဆိုတော့ first hour delivery ဖြစ်တယ်ပြီးတော့သူ့မှာရှိတဲ့ risk တွေကပါလဲဆိုတော့ lower risk project ကြီး product ကြီးတစ်ခုလုံးပြီးသွားတဲ့အချိန်ကျမှ customer ငါပြောတာမဟုတ်ဘူးထားလို့လို့မရဘူးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအပိုင်းပိုင်းလေးနေနဲ့ double လောက်လောက်လာတယ်ပြီးတော့သူဒီအဲ့လိုမျိုးပြဿနာပေါ့တစ်ခုလုံးကားတစ်စင်းလုံးထုတ်ပြီးသွားတော့မှဒီကားကြီးကငါမှားတဲ့ကားမဟုတ်ဘူးအဲ့လိုထားလို့လို့မရဘူးအဲ့တော့အဲ့လိုပြဿနာမျိုးမရှိတဲ့အတွက်သူ့မှာပါလဲဆိုတော့ဆရာတို့က lower risk ဖြစ်တယ်ဒီသူဒီပါလဲဆို ongoing innovation ဖြစ်တယ်เนาะ innovation innovative ဖြစ်နေတယ်သူဒီဒါတွေပါလဲဆိုလို့ရှိလို့ရှိရင်ဒီ agile methodology ရဲ့ advantages တွေလို့ပြောလို့ရဟုတ်เนาะအဲ့တော့ဘုဆရာကမင်းတို့ဖတ်စေချင်တာကဒီ scrum ရဲ့ kanban ရဲ့ extreme programming ရဲ့ dsdn ရောအဲ့တော့တို့ကဘယ်နှယောက်ရှိလဲဆိုတော့နော်ဆရာလူခေါ်လိုက်ဖုန်းပြေမျိုးဆရာဟိုဝတ်ကိုပဲ share တာလားဆရာ share တာမတွေ့ဆရာ Microsoft Word ကိုပဲ share တာဟုတ်လားဟုတ်ဟိုအဲ့ဒါဘောဦးပြတာဒီတော်လေးကို subscribe မ share မိဘူးဖြစ်ဥမြင်ရပြီလားဗျာတို့ဟုတ်အဲ့ဒါကြာ PDF ဆံလို့ခြာတော့လန်သွားတော့နော်အဲ့တော့အကြိုင်းဒီပါလဲဆိုတော့ flexible နဲ့ဆရာတို့ efficient ဖြစ်တယ်ပေါ့နော်သူဒီအဲ့ဒါတစ်ချက်နော်ပြီးသွားလို့ရှိရင်သူကပါလဲဆိုတော့ quickly နဲ့ easily ဖြစ်တယ်ဒီအကြိုင်း methodology ကဒါရီယာပါဒီအတွက်ကြောင့်ထွင်နေတယ်ပေါ့နော်အကြိုင်းမှာဆိုဆရာတို့ကအဓိကပါလဲဆိုရင် customer collaboration ပေါ့နော် customer အမြဲတမ်း collaborate လုပ်နေမှာပူးပေါင်းပါဝင်နေမှာဖြစ်တယ်နော်အကြိုင်းရဲ့အဓိက framework 4ခုဆိုရင် scrum ရဲ့ kanban ရဲ့EB လို့ခေါ်ရဲ extreme programming ရဲ DSDM ရဲဆိုပြီးတော့ဆရာတို့ရှိတယ်ဟိုဒီလေးကိုအဲ့တော့ဒါသူ့ရဲ့ဒါ framework တွေပေါ့နော်အကြိုင်းဥစ္စာက1960ပြည့်နှစ်တွေဝင်းကျင်မှာသူပေါ်ပေါက်လာတယ်ပေါ့နောက်တစ်ချက်ကဆရာတို့အရေးကြီးတာဆရာချုပ်ပြီးတော့ဒါပြန်ပြောလိုက်ရရင်ဒီအကြိုင်းရဲ့ benefit တွေပေါ့နော် continuous customer contact ဖြစ်တယ်ပြီးတော့သူ့မှာဒါ changes တွေလုပ်နိုင်တယ်ပေါ့နော်adapt ဖြစ်တယ် first hour delivery ဖြစ်တယ် risk တွေနေတယ်စတဲ့ဥစ္စာတွေကဒါအကြိုင်းစဲ advantages တွေပေါ့အဲ့တော့ဆရာကမင်းတို့ကြည့်စေချင်တာကဒီအကြိုင်းရဲ့ different framework တွေပေါ့အဲ့ဒါတွေကဘာတွေလဲဘာလို့อ่ะအဲ့ဆိုရင်တော့ညံမင်းတန်းက scrum ကိုဖတ်မယ်
ဒါတော့ဖုံးပြည့်မျိုးကကံပန်းကိုဖတ်မယ်ငါ presentation file နေတခါလဲလောက်ထားမယ်မင်းခန့်က extreme programming ကိုဖတ်မယ်သူရဖြူကဆရာတို့ DSDM ကိုဖတ်မယ်ဝနာကကြတော့ဆရာတို့ကအချိန်နဲ့ waterfall နဲ့ဘာကွာသလဲ advantages နဲ့ disadvantages ကဘာတွေလဲအဲ့ဒါကိုဖတ်မယ်ဆရာဟိုက7 minutes ပေးမယ်ဆရာတို့တခါလဲ presentation မှာလောက်ထားပေါ့နော်အချိုင်းနဲ့ waterfall နဲ့ဟုတ်တယ်အချိုင်းနဲ့ waterfall နဲ့ဟာဟိုဆရာ Instagram ကလေ तू ကဆရာပြရဲ့ website ကဖတ်ပါကြိုက်တဲ့နေရာဖတ်လိုက်ရအောင်ကြိုက်တဲ့နေရာကနေဖတ်ရအောင်ဆရာကြီးကဆရာကြည့်လိုက်တဲ့ဟာဒါတော့ကြည့်ရမှာမလို့ကြိုက်တဲ့နေရာဖတ်လိုက်တာဩเสียหัวเสียหัวอาจารย์เนี่ยสครัมเนี่ยตดตดออกท่าเนาะว้าดิอาจารย์อ่ะต้องเนี่ย different framework อ่ะ framework เนี่ยมาบาไปเลยสิอ๋อโหๆว้าอาจารย์สครัมโหအဲ့ဒါ giant scrum တော့သူကဟုတ်ဆရာမြတ်မြတ်နည်းနည်းလေးချက်လိုက်နည်းနည်းလေးချက်လိုက်မြတ်ဟောတော့ waterfall နဲ့အကြောပေါ့တို့ key different culture တော့waterfall က project အကြီးကြီးပဲလုပ်လို့ရှင်တော့ကောင်းတယ်ဘာလို့လဲဆိုတော့သူကဟုတ်ပေါ့ခိုင်းနော်ပြောင်းရံနေဖြစ်ကောင်းပြောင်းမယ်ပြောင်းရံဖြစ်ကောင်းတယ်ဒီကောင်က waterfall for smaller size project ဟို project သေးလို့ရှင်လုပ်လို့ကောင်းတယ်ပြီးတော့project day at what first delivery of the project ဘော result ပါလေလက်ဒီချာချာပေးလို့ဟိုထုတ်ဝေပေးရပေါ့သူတို့တောင်းလို့ရှင်နောက်ခုကကြာတော့သူ့ရဲ့ advantages disadvantages ကြာတော့ပြောင်းပြန်ပေါ့ဟိုအခြေအကအကြီးစားလုပ်လို့ရတယ်ဒီကောင်ကအကြီးစားလုပ်လို့မရဘူးပြီးတော့
ဟိုသူအပေါ်မှာလောက်ခဲ့တဲ့ step တွေမှားလို့ရှင်ပြန်ရခက်တယ်ပေါ့အာတော့က waterfall ရဲ့ဟာပေါ့ဟာအကြောင်းအကြတော့ focus client process make sure that the client is continuously involved during stage ဟော client as ဟောစကားပြောတယ် client ရဲ့ဟောအကူအညီတောင်းအကူအညီဆိုရလဲ idea ရှိပဲပေါ့အာကြောင်းမှာကြတော့ပြီးတော့အကြောင်းအတင်းတွေက extremely motivated ဖြစ်တယ်ဟာအဲ့ဖြစ်တယ်အဲ့အကြောင်း result ရကောင်းတယ်ဟောအကြီးစားကြီးလုပ်ရင်ကိုကောင်းတယ်ပေါ့ဒါပေမဲ့ပြောင်းပြန်မဲ့သူလဲအချားနဲ့ waterfall ကချားကအကြီးလှုပ်လို့ရတယ်ပဲအသေးလေးတော့ဆိုတိုက်ပြီးတော့အဆင်မပြေပြီးတော့ it requires an expert to take important decision in the meeting တော့ expert တယောက်လိုတယ်ပေါ့ဒါလေးပါပဲမသားတို့ဒီစာတွေသိနေတာနော်ဟိုတခုဆိုကိုပြန်ပြီးတော့လှုပ်လို့ရတာ modify လုပ်လို့ရအဲ့ဒါနောက်တစ်ယောက် share လို့ရအောင Hello?ဟုတ်ရပါတော့ဟုတ်ဒီဒါ share လိုက်မြင်ရမှာဒီမြင်ရတာဟုတ်ဟာ cabin ပေါ့နော် cabin ဆိုတာလည်းဟာ framework တခုပဲသူက giant and type of software development မှာသုံးတဲ့ framework ပေါ့ it requires real time communication of capacity and full transparency of work အဲ့တော့ real time communicationအေးပါဒီမှာလိုအပ်တာပေါ့သုံးမှုအတွက်ညင်သူ့ကိုညင်တအောင်လို့ cabin board ကျူတဲ့နေရာမှာပြရတယ်အဲ team members တွေကိုဟို every piece of work at any time ဟိုဘယ်အချိန်မှာမလိုအောင်လဲဆိုတဲ့ဟာတွေကိုညင်တာသိဖို့အတွက် cabin board ကျူတဲ့နေရာမှာပြရပေါ့ခုနကပြောခဲ့တယ်ဆိုတော့ cabin board ကျူတာကအကြံ project management တူပဲဒါပေမဲ့ပိုပြီးမြင်တော့အလုပ်ကိုပိုပြီးမြင်တော့ပြတဲ့နေရာမှာတုံ့တော့ပြင် maximize efficiency of workflow တော့ဟိုအချိန်တွေပိုင်းတက်တာဖို့အတွက်လည်းတော့သူက cardy columns ရေးအဲ့ဒါတွေကိုတုံ့တယ်ပြီးတော့သူက၅ခုခွဲနိုင်တယ် facial sickness ရေး columns ရေး work in progress limits ရေးcommitment point ရေ delivery point ရေဆိုပြီးတော့ငါးခုခွဲနိုင်တယ်ဟုတ်visual sickness မှာကြတော့ဒီမှာ sticky တွေ tickets တွေအဲ့လိုပါပဲဗျာဟို team members တွေကသူလုပ်ရမဲ့ project တွေ work တွေအဲ့ခါတည်းမှာကတစ်ခုချင်းဒီမှာရေးရတယ်ဘို့သူပြောတာဘီအန်အဲ့ไอ้ visual sickness เนี่ยแหละทีม members တွေကိုပို့ပြီးနားလဲနေရပေါ့သူရဲ့ team ကမလုပ်နိုင်ရဆိုတော့နောက်တစ်ခုကျတော့ columns ကျတော့ each column represents a specific activity that together compose a workflow သူကလည်း workflow လုပ်ဖို့အတွက်ဟိုလုပ်ရတယ်လို့ပဲထင်တယ်ဗျာကြောအခါစတေကဟိုမပြီးမချင်းလုပ်နေရတဲ့ပုံစံပေါ့ဗျာရောဟာ work in progress limits အဲ့တော့ maximum number of cards that can be what call up at any given time oh.ตัวจะรอคอลัมน์ตะคู่มา work in progress limit ก็3คู่ใช่มั้ยဆိုရင်ไอ้3คู่แทบปูပြီးတော့ရှိလို့မရဘူး။ဟာရှိနေတယ်ဆိုရင်ไอ้ရှိနေပြီးတော့လုပ်တွေကိုပြီးအောင်လုပ်มา new work တွေကိုလုပ်ထည့်လို့ရမှာပေါ့အဲ့လို
အဲ့လိုတဘောမျိုးပေါ့음အဲ့ဒီ limits ရာ bottleneck တွေပြီးတော့ workflow တွေမှာအမြင့်ဆုံးဖြစ်စေဖို့အတွက်ကိုဟောကန်အရေးကြီးတာပေါ့ပြီးတော့အလုပ်တွေကိုအများကြီးလုပ်မိပြီဆိုရင်လည်းသူကဝင်နေပြီးတယ်ဝင်နေပြီးရပေါ့အဲ့ဒီဟော work in progress limits ကyour commitment point your ခါလီကြရင်လုပ်ဖို့ရလုပ်တွေကျန်နေသေးရင် this is for customers it's a bit အဲကြရင် customer နဲ့ကိုယ့်ရဲ့ team mates တွေကအဲ့ project တော့လုပ်နိုင်မယ်ဟာတွေကိုဘယ်ချိန်လုံးလိုက်သူတို့ဘယ်ချိန်မှာ ready ဖြစ်မလဲဆိုတာဒီဘို့အတွက်ထားတဲ့ဘယ်လိုလုပ်မလဲ commitment point Mm. The common voice. Delivery point. Delivery point are I Kevin team's workflow now so apply mo. I apply jaro oh customer I product or service ka customer ye that they yau de chi ma chit da bo. အဲ team ရဲ့ရည်ရွယ်ချက်ကလည်းအဲ cost တွေကို commitment point ဆိုရဲအပိုင်းကနေပြီးတော့ delivery point ဆိုရဲအပိုင်းကိုအမြန်ရောက်ဖို့အတွက်ကိုအမြန်ရောက်ဖို့အတွက်ရည်ရွယ်ပြီးတော့လုပ်တာပေါ့ပြီးတော့အဲနှစ်ခုအတွင်းမှာကုန်သွားတဲ့အချိန်တွေကို light lead time လို့ခေါ်တယ်ကဗန်ဒင်းစေကသူရဲ့အဲ့ lead time ကိုဟို decrease လုပ်ဖို့အတွက်တတ်နိုင်တယ်မြားကြိုးစားနေကြရဲဆိုတော့အဲ့ဒါပဲစီဥမာကဆရာ component ကဆရာ5ခုခွဲတာနော်ဟုတ်ဟုတ်ညတော့ဒါကြီးဟုတ်ပေးတော့မြားစီနေပေးလိုက်တော့ဒါရအောင်ကျွန်တော်တော့နောက်တစ်ယောက် share လိုက်။ဟုတ်တာ share လိုက်မယ်ဆေ။ဟုတ် share share လိုက်မယ်ဆေ။ဟုတ်။ဟောနော် scrum ဆိုတာကြတော့သူက framework တစ်ခုဖြစ်တယ်။အဟော project management အတွက်သူကအဲ့လို develop လုပ်တယ် deliver လုပ်တယ် sustain လုပ်တယ်ပေါ့နော်အဲ့လို complex environment အတွက်ကြတော့သူကပို့ပြီးအသုံးကျတယ်ပေါ့ software development မှာလည်းအဲ့လိုမျိုးအဓိကသုံးတယ်ပေါ့တခြားနေရာသုံးတဲ့နေရာကြာ research တို့ sales တို့ marketing တို့မှာသုံးတယ်ဟို scrum framework ကကြာ heuristic ဖြစ်တယ်အဲ့ဒါဘာပြောလဲဆိုတော့သူကလို change နေတဲ့ factor တွေပေါ်မှာ multi ပြီးတော့မှအဲ့လိုမျိုး adjust လုပ်ရတာပေါ့နော်ညှိပါတယ်ပြန်မှမှာဘာကိုပိုကောင်းလဲဆိုတာကိုသူကသူ learn လုပ်ရတယ်ပေါ့နော်အဲ့ဒါက scrum framework မှာကျတော့ team ကအစတုန်းကကျတော့တအားကြီးတော့မသိဘူးဒါပေမဲ့တဖြည်းဖြည်းနဲ့တည်ရင်လည်းပူပြီးကောင်းအောင်လုပ်လာတယ်ပေါ့အဲ့ process အထက်မှာနေအဲ naturally adapt ဖြစ်အောင်လုပ်တယ် changing conditions တွေကိုသူမဟုတ် user requirement တကယ်လို့ change ွားရဲဆိုလဲအဲ့ဒါကိုဟိုပြောင်းဖို့အတွက်ဟာ adapt လုပ်ပေးရပါတော့နော်မြန်မာဟွာ prioritize လုပ်တဲ့ဟာကိုလည်းချိန်နိုင်တယ်ပေါ့အဲ့ဒါဘယ်လိုလုပ်လဲဆိုတော့ short release cycles တွေလုပ်ပြီးတော့မှအဲ့တို့တွေကအမြဲတမ်းတကယ်လို့ပြောင်းမယ်ဆိုလည်းပြောင်းလို့ရတယ် adapt လုပ်မယ်ဆိုလည်း adapt လုပ်လို့ရတယ်ပေါ့ဟုတ်သူကအစားကြအဲ့ဟွာ product owner ကသူကလို့ product backlog ကိုထားတယ်ပေါ့နော်အဲ့ backlog မှာဘာတွေပါလဲဆိုတော့ new features တွေဟိုအစစ features တွေကို changes လုပ်ထားတဲ့ဟာတွေ fix ဟို bug တွေပါတယ် fix လုပ်တဲ့ဟာတွေပေါ့တခြားဟာတွေပါတယ်ပြန်မအဲ့အနေဟို sprint backlog ကိုသွားတယ် sprint backlog ဆိုတာကြတော့ဟို sprint ရဲ့ plan ပေါ့နော်အဲ့ဒါကဘာတွေပါမလဲဆိုတော့ back ဟို product backlog item တွေပါမယ်ဟိုအဲ့လို team ကဟို PC ရမယ်ဟာတွေပေါ့ပြီးတော့မှဟို prioritize လုပ်ထားတဲ့ task တွေပါမယ်အဓိကလိုရမယ် task တွေပေါ့ဟုတ်
ပြီးတော့မှသူ Scrum Master နေသူပြီးတော့မှပြန်ချက်တယ် Scrum Master ကကျတော့ဟို team ကိုပို့ပြီးတော့မှတော်တော်လေးလက်ဖြစ်ပြီးတော့မှပို့ efficient ဖြစ်အောင်လုပ်ပေးတယ်သူတို့ goal တွေကို achieve ဖြစ်အောင်ဟုတ်ပြီးတော့မှအဲ့လိုပပပပြီးတော့မှ daily scrum ဆိုတာလေးလုပ်တယ်ပြီးတော့မှဟို stakeholders ရဲ့ review ကိုယူတယ်ဟုတ်အစားတော့မှ daily scrum နဲ့ sprint backlog ကနေသွားတယ်ပြီးတော့မှ sprint review လုပ်တယ်ပြန်ရ sprint ဟို retro ဆိုတာကြတော့သူအဲ့လို meeting ပေါ့ခဏခဏပြန်လုပ်နေရဲ့ meeting အဲ့ဒါကကြတော့ဟို sprint ရဲ့နောက်ဆုံးမှာအဆုံးမှာလုပ်တဲ့ meeting ဟိုဘာကတော့အဆင်ပြေတယ်ဘာတော့အဆင်မပြေဘူးပေါ့ဟိုအခုပြီးသွားတဲ့ sprint cycle ထဲမှာပြီးတော့မှဒီ sprint cycle ပြီးရင်နောက်တဲ့ sprint cycle တစ်ခုလာရင်လည်းဒီလိုမျိုး meeting ပြန်လာမယ်ပေါ့ဟုတ်ဟုတ်ပြီးတော့မှဟို sprint planning ပေါ့ဟုတ်ဟုတ်သူကဟွာဟွာ prioritize ခဏခဏပြန်ချိန်လို့ရရပေါ့နော် priority ကိုဟုတ်ဘာလို့ဆိုခဏခဏပြန်ပတ်နေတော့ဟုတ်အဲ့ချိန်မှာနေမှာ scrum master အကြတော့ app process ကိုပို့ပြီးကောင်းအောင်ပို့ efficient ဖြစ်အောင်ကူညီပေးတယ်ဟုတ်ရပါပြီဟုတ်ဆရာအမဘူးကြံနေတာသူရဖြိုးပြီးသွားလားအမအခုဟိုမကျွန်တော်ရှင်းမယ်ဖတ်မှာအာ DSD ရမှာနော် DSD ရက Dynamic System Development Method ဒါအဲဒီ project တူ5 framework ဟောဟာလေဟော project တွေကိုတုံးပြီးရနေမှာတုံးပြီးတယ်software development method တခုဖြစ်ပါတယ် DSDN အဲပြီးရင် DSDN ကဟိုဗလဲ developing software ဖြစ်ပြီးတော့ IDE နဲ့မတက်ဆိုင်တဲ့နေရာတွေမှာလည်းအသုံးပြုတယ်အရင် alias အရင် alias တင်လဲတက်ဆိုင်နေပေါ့ဗျာလူမျိုးပြောတာအဲဗလဲဟို DSDN အမျိုးအစားရှင်းမျိုးရှိရဲ focus on business need deliver on timeCollaborate, never complain, being built in agreement from the foundation, development, integration, communicate, condition, and clearly demonstration control. So you are similar here, yeah? Then DSDN is an advantage as well. And the project is a chain me, premium, below with your benefit from flexible workflow. Well, another kind, low hand, something like that, a two to help here, yeah?and DSDN ကဟိုလူအများဟိုအလုံးအသုံး business လုပ်ငန်းတွေမှာအသုံးပြုပြီးလွယ်ကူရဲ့ဟာတခုဖြစ်တယ်အဲပြီးရင်အာ DSDN developer တွေကိုလည်းပို့ပြီးတော့ developer တွေအတွက်လည်းအသုံးပြုရလွယ်ကူစေတယ်အဲပြီးရင် project တွေကိုလည်း budget နဲ့ကိုင်းအောင်ပြုလုပ်ပေးနေတယ်တဲ့ပြီးရင် development for progression organ quickly ဟို development လုပ်တဲ့နေရာမှာလည်းအများများဆက်စံပြီးမြောက်ပြုလုပ်ပေးတယ်အဲပြင် DSDN ရဲ့စိုးကျတာကြတော့ဟိုသူစီမံခန့်ခွဲရတဲ့ခက်ခဲတယ်ဗျာ။ပြီးရင်ဟိုကွန်ပဏီအသေးလေးတွေကြတော့ကုန်ကျစရိတ်ညားတယ်ပေါ့အဲ့လိုမျိုးဖြစ်စီတယ်။ပြီးရင်ဟို DSDN က developer creativity နဲ့မကိုက်ညီလို့မျိုး developer ရဲ့အဲတွေးတော့စင်ကြီးမှုလို့မျိုးပေါ့။အဲ့လေဖန်တီးမှုတွေနဲ့တိတ်ပြီးတော့အဆင်မပြေဘူးဗျာ။အာပြင် plan DSDN ကဟို DSDN ကိုအသုံးပြုရောခင်မီရဲ့ဟိုမျိုးတွေဖန်တီးလို့ရတယ်လို့ထင်တာပဲပြင် DSDN ရဲ့ကိုပေါ့နော်သူရဲ့လှုပ်ဆောင်ချက်တွေက improving the project development process speed product delivery ရဲ့အဲproject တွေကို development လုပ်တဲ့နေရာမှာပို့ပြီးမြန်မြန်ဆက်စံပြီးမြောက်စီတယ်။ပြီးရင် performance တွေရဲ့အကောင်းဆုံး team performance တွေကိုလည်းတိုးတက်စေပြီးတော့အချိန်မီပေါ့နော်ဟိုကောင်းမွန်တဲ့ product တစ်ခုမျိုးထွက်ပေါ်လာအောင်ပြုလုပ်ပေးတယ်တဲ့။ဒါပဲတင်။အဲဆရာတို့ကဒီ DSDN မှာလည်းဆရာတို့အသုံးများတဲ့နေရာတစ်ခုပဲပေါ့နော်ဒီ project development
တချို့တွေကဆရာတို့အများစုကတချို့လူတွေက DSDM သုံးကြเนาะသူတို့တယောက်ကြံနေလားAJ software, game programming.ဆရာတို့ဟာဒီသူ့ရဲ့ methodology တွေကဆရာတို့အခုဒါ water hole အကြိုင်ထင်ရှားတာရှိသလိုတခြားဟာတွေလည်းဆရာတို့ဟိုနေ့ကဆရာတို့ review လုပ်ခဲ့သလိုပဲထင်ရှားတာတွေရှိတယ်။နော်ဒါအကြိုင်ကတော့ဒါဆရာတို့ဟာဒါတော်တော်ကြီးထင်ရှားတဲ့ဥစ္စာ။နော်အကြိုင်ကိုသုံးရတယ်သူ့ရဲ့ advantages disadvantages တွေရှိတယ်။ပြီးတော့ဆရာတို့နောက်တစ်ခုကပါလဲဆိုလို့ရှိရင်ထင်ရှားတဲ့အဲမှာပါရှိတယ်ဆိုတော့ water hole development methodology ရှိတယ်ဒါလည်းပဲထင်ရှားတယ်ပေါ့ပြီးသွားရင်ဆရာတို့က lean development ဒါရှိတယ်
advantages and disadvantages in Shija. No pros and cons in Shida. No big or rapid application development RED, so we are demoralized. No Tongkong who's a pillow needy, Madu, Domiala. We are dynamic system more, so we are Sarushi. Feature-driven development. ဆိုတော့သူရဲ့ကောင်းွက်နဲ့မကောင်းတာတွေနဲ့ရှိတယ်။နော်ဖီချာဒရစ်ဗန်ဒီဗလော့ပ်မန့်စသဖြင့်ဘာလဲဆိုလို့ရှိရင်ဒီဆော့ဝဲဒီဗလော့ပ်မန့်မက်သဒိုလော်ဂျီတွေဒါတွေကထင်ရှားတာတွေပေါ့ဒီဖြစ်မက်သဒိုလော်ဂျီတွေလည်းရှိတယ်။နော်ဒါခုနကဆရာစက်ဖရန့်ဒီဗလော့ပ်မန့်ဆိုရင်ဒါဘာလဲဆိုရင်အဆိုင်မန့်လုပ်လဲဒါအသုံးဝင်နိုင်တယ်ဒီဖြစ်ရရှာလဲရတယ် ဒီ instruction event ကိုပြုကအောင် instruction အဲ့တော့algorithm ဆိုတာဘာလဲဆိုတော့နော် algorithm ဆိုတာသူကဘာလဲဆိုလို့ရှိလို့ရှိရင်ဒီ instruction event ကိုပြုကအောင် instruction အဲ့တော့ algorithm ဆိုတာလည်းဘာလဲဆိုတော့ solution တစ်ခု find instruction event where to find step ဒီပေါ့နော်အောက်မှာဆရာတို့က algorithm examine တစ်ခုရှိတယ်ဟုတ်တိတ်တယ်2 number import import နှစ်ခုလက်ခံမယ်ပြီးတော့အဲ့ ဒီစလီဒါရဆာအပူပြန်ရိုက်ထုတ်မယ်အဲ့တော့အဲ့ဒါနဲ့ဆရာတို့ပရိုဂရမ်နဲ့ရေးထားတဲ့ဥစ္စာစီဒါဗယ်ပလပ်စ်ပရိုဂရမ်ကနန်းနှလုံးနံပါ1နဲ့နံပါ2ကိုလက်ခံမယ်နံပါ1 plus နံပါ2ပေါင်းမယ်ဆိုတော့နောက်ခုရပေါင်းဆိုတော့ဆမ်နဲ့ကိုသွားထည့်မယ်ပြီးတော့ရင်စီအောက်ဆမ်ဆိုပြီးရိုက်ထုတ်လိုက်အဲ့တော့အဲ့ဒါဆိုတာကတော့ဆရာတို့ဒီလိုမျိုးလုပ်လိုက်လို့ရှင် ဒီအယ်ဂိုရသမ်ဒီဘယ်ပရိုဂရမ်မျိုးနားလည်တဲ့လူပဲဖြစ်ဖြစ်ဒီအယ်ဂိုရသမ်ကိုကြည့်ပြီးတော့သူနားလည်တဲ့ပရိုဂရမ်စီကိုသူပြောင်းပြီးတော့ရေးလို့ရတယ်ဒီ logic ကိုနော်ရှိနေတဲ့ logic တွေ solution တစ်ခုကိုဖြည့်ရှင်းဖို့အတွက် logic တွေကိုဒီမျိုးတန်းတန်းဆန်တော့အင်္ဂလိပ်စာတော့ကောင်းဒီလိုရေးထားတဲ့ step တွေကို well defined step တွေကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့အယ်ဂိုရသမ်လို့ခေါ်တယ်ပရိုဂရမ်
လုပ်ရမယ်ဆိုတာကိုတန်ဟုတ်နော်ဒီမှာဆိုရင်ဒါခဏနှလုံးကို declaration လုပ်ရမယ်ပြီးတော့ပေါင်းရမယ်ပေါင်းပြီးတော့အောက်ဘက်ပြန်ရိုက်ထုတ်မယ်ဒီလိုမျိုးသိဟုတ်နော်အဲ့တော့ Evertania ဆရာတို့အများကြီးပဲခဏနှလုံးပေါင်းတယ် find the largest number ဒါဆိုလို့ရှိရင်ဒါဆရာတို့ကဘာလဲဆိုလို့ရှိရင်ဒါ algorithm တွေကဘာလဲဆိုလို့ရှိလို့ရှိရင်ဒါ algorithm တွေပဲเนาะ algorithm တွေကဒါ step တွေပဲ find the largest number among the three number three number တွေက largest number ကိုရှာအဲ့တော့ three number လို့ပြောရတော့ဒီကလေးရဲ့ variable a b c c double plus နဲ့ဆိုတော့ integer a ပေါ်မှာ b ပေါ်မှာ c ဒီလိုဖြစ်သွားအောင်ဒီတော့ CN ABC ဒီကောင် input သွင်း A ကကြီးသလားเนาะအဲ့ဒါဆို C က A ထက်ကြီးသလားအဲ့ဒါဆို A ကအကြီးဆုံးပဲဒါမှ A က C ထက်ကြီးသလား A က B ထက်လည်းကြီးတယ် C ထက်လည်းကြီးတယ် A ကအကြီးဆုံးပဲအဲ့ဒါမှမဟုတ်လို့ရှိရင် C ကအကြီးဆုံးဒါမှမဟုတ်ရင် B နဲ့ C ကို comparison လုပ်တယ် B ကကြီးတယ်ဆိုရင် B ကအကြီးဆုံးအဲ့လိုမှမဟုတ်ရင် C ကအကြီးဆုံးပါဆက်သဖြင့်အဲ့တော့ဒီ step တွေကိုကြည့်တိုင်းလို့ရှိလို့ရှိရင်ဆရာတို့က Java ကြွတဲ့လူက Java နဲ့ပြောင်းရေးသွားလို့ရဟုတ်ကဲ့နော်C program ကိုကျွမ်းတဲ့လူက C program နဲ့ပြောင်းရေးလို့ရတယ် Python ကိုကျွမ်းတဲ့လူက Python အသုံးပြုပြီးတော့ရေးလို့ရအဲ့တော့ algorithm ဆိုတာဆရာတို့ကဒီ program မှာရှိတဲ့ logic ကို algorithm ပေါ်ပြလာတာ well defined step တွေနဲ့ဒါမှမဟုတ်ဒီ algorithm ကဆရာတို့ run လို့တော့မရဘူးဒါမှမဟုတ်ဒီ algorithm ကိုသုံးပြီးတော့သက်ဆိုင်ရာကိုအားတန်တဲ့ programming language ကိုဆရာတို့ပြောင်းပြီးတော့ရေးလို့ရတယ်เนาะဒါတွေကိုဆရာတို့ဘာလို့ခေါ်လဲဆိုတော့ကျွန်တော်ရှင်း
ဒီလို step by step နဲ့ define လုပ်ထားတဲ့ဥစ္စာတွေကိုဆိုရယ် algorithm လို့ခေါ်တယ်ဒါဆိုဒါ algorithm အကြောင်းတွေပါအတူတူပဲနော်ဒါ linear search အဲ့တော့ algorithm မှာဆရာတို့အများကြီးရှိတယ်ဗောနော် algorithm အမျိုးအစားတွေနော် sorting algorithm searching algorithm စရှိတဲ့ပြင်ဘာလဲဆိုလို့ရှိလို့ရှင် algorithm တွေဆရာတို့မျိုးစုံရှိတယ်ဗောအဲ့ဆိုရင်အဲ့တော့ဆရာကအခုဒီ algorithm ညီမဆရာတို့ကဒီ sorting algorithm ညီပေါ့နော် sorting algorithm ဘာ sorting algorithm ညီရှိသလဲနော် sorting algorithm မျိုးစားဥမာဆရာတို့ကဘာပဲ sort ရှိမယ်အဲ့ဒါသားတို့ဘယ်နည်းရောက်ရှိမလဲဆိုတော့ထိတ်ဆုံးကနေဆရာပြောလိုက်ရင်ဒါဖုံးပြမျိုးပေါ့ဒါကဘာဖတ်မလဲဆိုတော့ဆရာတို့ဘာပဲဆော့ဟိုဒါဖတ်ဒီဘာပဲဆော့ algorithm ဘယ်လိုအလုပ်လုပ်သလဲနော် trace လိုက်တဲ့ data တွေပါရှိတယ်ဒီ sorting algorithm ညာဆရာတို့နာမည်ကြီးတယ်နောက်ဆရာတို့ညံမင်းတန်ကကြတော့ဘာပဲဆော့ပြီးတော့ဆရာတို့အဲ quiz ဆော့ပေါ့နော် quiz ဆော့ဘာရှေ့ရလား sort ဆော့ကိုဆရာမ share တာကိုဆရာ algorithm နဲ့ဆရာ share တာ။ဟုတ်ဟုတ်ဟုတ်။ algorithm မှာမှဒါတို့ algorithm ကခုနဖုံးကြည့်ရဟုတ်စားဘာပဲဆော့။အဲကားကဘာလဲဆိုတော့ဟိုဟာ quiz ဆော့။ဟုတ်။နော်အဲ့ဒါညမင်းသားက quiz ဆော့နောက်ပြီးတော့ main ခန့်ကကြတော့ဆရာတို့ဘာလဲဆိုတော့ math ဆော့ပေါ့။ဒါက math လားဆရာ။အမီးရကြီး math ။ဟုတ် math ဆော့။ပြီးတော့ရင်ဆရာတို့ကအာ quiz တော့ဘာပဲဆော math တော့မျိုးဆရာ sorting အမျိုးအစားတွေရှိမယ်နော now ခုကကြာတော့ဆရာတို့ဘာလဲဆိုရင်နောက်တစ်ယောက်က insertion sort ဟိုဟာသူရာဖြူอ่ะသူရာဖြူอ่ะ insertion sort ဆရာတို့ဝဏ္ဏနဲ့အာညံမင်းသားနဲ့ကဗျာတတ်ပြီးသွားတယ်ဟုတ် sorry တတ်ပြီးသွားတယ်เนาะဝဏ္ဏတရားဝယ်ကြမ်းနော်ဟုတ်ဟောဝဏ္ဏက radius sort ဆိုတာကိုကြည့်ကြည့်ပါဘလိုပေါ့လဲဆက်ပြီးတော့ဆရာတို့က different types of algorithm တွေရှိတယ် RADIX ပေါ့ RADIX ဟုတ်ကဲ့ဟုတ်ကဲ့ insertion sort ဆိုတာဘလိုပေါ့လဲ insertion insertion ဟုတ်တယ်Vindex song. Oh, great. Okay. Now, how's everyone? How do you call it? Read this song. နော်ပထမအကြိမ်မှာပထမအလုံးနဲ့ဆော်တင်စီတယ်ဒုတိယအတိုင်းကိုရောက်ရင်ဒုတိယအလုံးတတိယအကြိမ်မှာတတိယအလုံးဆိုတော့တတိယအလုံးနဲ့အကြီးဆုံးဖြစ်8-3-5အောက်ဆုံးရောက်အခုဒီ sample ကိုကြည့်လိုက်လို့ရှင်ဒီမှာဘလိုကိန်းလုံးနေဆိုဆော်တင်စီလို့မရဘူးလို့ထင်ဟုတ်ကဲ့ဒါဟို quick ဆိုတော့ဒါနားလည်ပြီလို့ထင်တာပဲဟုတ်လားอ๋อ so so da ho release so na le na mi no sin ya byo lai na ha ho ho ku na le na so yin da ku so bo da ba ka ni che le ho sia na le yi yo le mong na sia da le ya le ho ho eh da che le me na ku so wa chan chan ni chan daw bi so tin si ma ho sia da che le
ဟုတ်စရာပါ quick sort ဆိုတာကျတော့ဟို divide and conquer algorithm တွေတမျိုးပဲပေါ့နော်သူကကျတော့ဟို pivot တစ်ခုယူပြီးတော့မှာအပေါ်မှာမူတည်ပြီးတော့ check ွာတာ quick sort ပေါ်မှာမာသူက linear ရှိတယ်ဗျာ pivot ကသူကပထမ element ကိုယူလေးရတယ် less element ကိုယူလေးရတယ်ကြိုက်တဲ့ element ကိုယူလေးရတယ်အလျားဟာကို element ယူလေးဟောအလျားဟာကိုဟောယူလေးရတယ် pivot ယူလေးရတယ်ဗျာဟောအဲ့ဒါတော့ဒါကိုအလျားတွေကိုယူရတယ်ဟုတ်တကူပြမယ်ဟာတော့ဟွာဘယ်ဘယ်ဘယ်ဝယူမှာမောင်ရရင်ဒါလည်းဒါကြိုက်တာယူလို့ရရဟုတ်ဟုတ်အဲ့ဆိုရင်ဒီမှာယူလိုက်ပေါ့ဗျာဒီပထမဦးဆုံးဟွာ pivot လောက်ထားတဲ့ဟာနဲ့ဒီညာဘက်ကဟာနဲ့ပေါ့နော်ညာဘက်ကဟာနဲ့ဒီ pivot ယူကြတဲ့ဟာကဒီညာဘက်ဇုံကဟာတဲ့နေရင်ဘာမှ change ရမလို့အဲ့ကြောင့် GM တွားတယ်ပြမသူကဘယ်ဘက်ကိုကတ်လာတယ်ဗျာညာဘက်ကဆားတယ်ဆိုတော့အဲ့ကြတော့ဒီ pivot ယူကြတဲ့ဘယ်ဘက်ဆုံးဟာကဒုတိယညာဘက်ဆုံးဟာထက်သူကပိုမနေတော့ဘူးဗျာပိုကြီးသွားပြီအဲ့ကြတော့အဲ့နှစ်ခုကို swap လုပ်မယ်ဟုတ်တယ် swap လုပ်ဒီလို swap လုပ်ပြီးသွားရင် pivot ကညာဘက်ရောက်သွားပြီအဲ့ကြတော့ဘယ်ဘက်ကနေညာဘက်ကိုပြန်ဆားရမယ်ဆရာဟဲ့အဆက် pivot က left ဖြစ်နေတဲ့အချိန်မှာညာဘက်ကနေဘယ်ဘက်ဆားတာ pivot က right ရောက်သွားတော့ဘယ်ဘက်ကညာဘက်ပြန်ဆားမယ်အဲ့ဆိုရင် pivot နဲ့ရှင်ရောဗျာအမ24နဲ့19နဲ့ရှင်တယ်24က19ထက်ကြည့်ရင်ဘာမှလုပ်စရာမလိုဘူး။ငဲမှလုပ်စရာလိုအဲ့ဆိုရင် swap လုပ်စရာမလိုဘူး။ဒီအိမ်မှာထားမယ်။ပြီးရင်9နဲ့24နဲ့ဆိုလဲဟို9နဲ့24နဲ့ဆိုလဲ swap စရာမလိုဘူး။ဘာလို့24ကပိုကြီးတယ်။ဒီအိမ်မှာထားရုံပဲ။ဒီမှာ29နဲ့24နဲ့ကြောက်29ပိုကြီးသွားပြီ။အဲ့ကြတော့24နဲ့29နဲ့ swap ကမယ်။အဲ့ဆိုရင် pivot ကဘယ်ဘက်ပြန်သွားရင်အဲ့ကြောင့်ညာဘက်ကနေဘယ်ဘက်ကိုပြန်ကြည့်ရမယ်။အဲ့ဆိုရင်2024နဲ့29နဲ့က24 29နဲ့ပိုငဲတယ်အဲ့ဆိုရင်ဘာမှလုပ်စရာမလိုပြင်ကြတော့24နဲ့14နဲ့ကြတော့14ကပိုငဲတယ်ဖြစ်သွားရောအဲ့တော့ဒီနှစ်ခုကို swap လုပ်ရမယ်အဲ့24နဲ့14နဲ့ပေါ့ဟုတ်အဲ့ဒါပြင်ကြတော့ရပါပြီအဲ့ကြတော့အခုရပါတဲ့ဟာကြတော့ဟို24ရဲ့ညာဘက်ကဟာဒီအကုန်လုံးက24တက်ပိုကြီးတဲ့ဟာတွေ24ရဲ့ဘယ်ဘက်ကဟာဒီအကုန်လုံးက24နဲ့ငဲတဲ့ဟာတွေအဲ့တော့မတရဟော sub array နှစ်ခုပြန်ခွဲရမယ်အဲ24တက်ငယ်တဲ့ဟာတွေအကုန်လုံးအတွက် sub array တစ်ခုခွဲ24တက်ကြီးတဲ့ဟာတွေအကုန်လုံး sub array တစ်ခုခွဲရမယ်ဗျာအဲ့ရသူကအဲ့လို sub array ခွဲရကြရနော်ဟာဟုတ်ပြီအဲ့ဆိုရင်သူ sub array ခွဲပြီးမှဒီပထမဟာကိုရင်းလုပ်မယ်ပဲထားလိုက်ပါတော့19နဲ့14နဲ့ဗျာ19နဲ့14ဆိုရင်19ကိုပြပယူမယ်14ကိုအဲ့ရညာဘက်ကစားရမယ်ပြပမှာပြပယူတော့အဲ့ဆိုရင်19က14ထက်ပိုမငယ်ဘူးငယ်ရင်တော့ jam ထားလို့ရတယ်အဲ့ကြတော့19နဲ့14နဲ့ကို swap လုပ်ရမယ်အဲ့ကြတော့14 19ဖြစ်သွားရောပြီးတော့မှအမ19နဲ့9နဲ့ပြန်ရှင်းမယ်အဲ့ကြတော့ပြီးတော့သူတို့ကိုသူတို့ပြန်တာခုငါပြောရဲ့ဏီတိုင်း swap လုပ်ရမယ်အဲ့ကြတော့သူကဟွာပေါ့9 14 19ဖြစ်သွားမယ်ဒီညာဘက်ကိုလည်းအတိုင်းပဲဗျာညာဘက်ကိုလည်းအတိုင်းပဲဆိုတော့ဒီအားကြတော့တဆင့်နဲ့လူတာပေါ့27နဲ့29နဲ့ကြတော့ဟုတ်အဲ့ဟွာအလေက pivot တကူနောက်ဆုံးရသွားပြီအဲ့ကြောင့်ညာဘက်မှာသူ pivot ရဲ့ဟွာအတွက် value ထပ်ပိုများတဲ့ဟာတွေပဲရှိရမယ်ဘယ်ဘက်မှာအဲ့ value ထပ်နည်းတဲ့ဟာတွေပဲပိုရှိရမယ်ဆိုရင်အဲ့နှစ်ခုကိုတက်တက်ပြန်ပြီး sub array ခွဲပြီးတော့မှအဲ့နှစ်ခုကိုတက်တက်ပြန်ပြီးတော့မှရှားရမယ်ပြီးရင်တော့ဟွာအစင်းလိုက်ဖြစ်သွားပြီပေါ့ဟုတ်ညာဘက်ตาเลยไอ้โหลน้าเลยอ่ะเว้ยเสียนี่ยะย้อชิมามาโหเสียตาให้ชุบอ่ะล่ะไม่ดียะๆไม่ชุบยะจันทร์นี่เราชุบชุบนะโหชุบแล้วดีมาไฟบ่บ่มูดีคว่ยตาတော့อกုံติดแล้วมะดีกะบ่อืมโหเอ้าอ่ะอะตาတို့ญาบักซะอยู่เลยยะตาก็เบบักซะอยู่แหละหอบไปตาบ่โหสวอปลงไปว่าให้จ้ะแล้วบ่าวเมียนเผ็ดไปอ่ะเนี่ยโหเบเนี่ยญาเนี่ยสวอปลงไปจ้ะတော့ญาบักมาไปๆอยู่တော့เบบักก็นี่เปลี่ยนซะแล้วမတ်ဆော့ကြတော့ဘယ်လိုလုပ်လဲမတ်ဆော့ကြည့်ရအမတ်ဆော့မလုပ်ရမ်းဒီနော bubble sort insertion sort ကတော့ရလာမယ်။ဟို bubble sort ရတယ်။ bubble sort ရတယ်။
ဘာပဲဆိုရတာဟုတ်မမိဘူးဘာပဲဆို share ကြည့်တယ်ဟုတ်ရမ်းဒီဘာလည်းချဲ့လိုက်ဘာလို့ဆောက်ကတော့လို့ပေါ့ရိုးရိုးရှင်းပါတယ်သူကကလေးရှိတဲ့နှလုံး element နှလုံးပဲသူကစွတ်သွားတာအခုဆိုလဲဒါငယ်စဉ်ကြည့်လိုက်စီရဆိုဆက်ရရင် 5148 ဆိုရင်အဲ5နဲ့1ကိုကြည့်တယ်5နဲ့1မှာသူကငယ်လေငယ်လေးကောင်ရှိမှာအဲ့မှာ1548ဖြစ်တော့ဟိုပထမလုံးပြီးတော့ဒုတိယလုံးနဲ့တတိယလုံးကြည့်ရဲသူကအခြေစမ်း element ဆိုတော့ဟို54မှာ45ဆိုလဲ4ကငယ်တော့14528ဖြစ်သွားတယ်ပြီးတော့ဟိုတတိယအလုံးနဲ့စတုတ္ထအလုံးကြည့်တယ်အဲ52မှာ52မှာဟိုကလည်းဟိုက2ကပုံငယ်တော့1425ဖြစ်သွားတယ်အဲ့တော့စတုတ္ထအလုံးနဲ့နောက်ဆုံးအလုံးကြည့်တယ်58မှာ58က5 5မှာ5ကငယ်တယ်ဆိုတော့ဒီတိုင်းကဒီတိုင်းပဲအဲ့တော့ကြည့်မိထားတယ်အဲ့တော့သူက round တစ်ခုပြီးသွားတာပေါ့ round တစ်ခုပြီးသွားရင်ဒါဘာဖြစ်သွားလဲအဲ့ဘာပဲဆော့ round တစ်ခုပြီးသွားရင်အစားပြန်ဆော့ဒီဟုတ်တယ် round တစ်ခုရဲ့ result ကဘာဖြစ်တယ်လို့ထင်ဆရာတို့ကအကြီးဆုံးအလုံးက round တစ်ခုပြီးသွားရင်အကြီးဆုံးအလုံးကဟိုနောက်ဆုံးကိုရောက်သွားတယ်ဒါပေမဲ့ဒါရဲ့ game ထဲမှာ1428ထဲမှာ8ကအကြီးဆုံးကြီးသူကသူကအားလျော်သွားနေအဲ့8ကနောက်ဆုံးမှရောက်နေလို့အဲ့8ဒီဘာဖြစ်လဲဆိုတော့ဟိုနောက်ဆုံးလူရောက်သွားတကယ်တော့ second နောက်ချိန်ပြီးလို့ရှိရင်နောက်တစ်လုံးဒီဘာလဲဆိုလို့ရှိလို့ရှိရင်အဲ့နောက်ဆုံးကိုရောက်သွားတာသူကဟုတ်အကြီးဆုံးတွေကနောက်ဆုံးကိုပြေပြေရောက်ရောက်ရောက်ဆော်ပြန်ဖြစ်နေမှာပေါ့နော်သူကဟုတ်ကဲ့second pass မှာလည်းသူကအဲ့တိုင်းပဲလုပ်သွားဆရာအဲ့တိုင်းပဲလုပ်မှာဟုတ်တယ်ဟုတ်အဲ့တော့အကြီးဆုံးလုံးတွေကတဖြည်းဖြည်းနဲ့နောက်ဆုံးရောက်သွားနောက်ဆုံးဟိုပြီးသွားတဲ့အချိန်မှာသူကဟိုပြန်စစ်တာပေါ့ဒီမှာ third pass မှာ1 2 4 5 8ဖြစ်သွားပြီဒါပေမဲ့သူကအစားဆုံးပြန်စစ်တယ်အမှနှလုံးစစ်တယ်ဟိုလောက1 2 5 8ဆိုရင်ပြီးသွားပေါ့ problem ကညပိုင်းကနော်ဒီ algorithm မှာတော့ဆရာတို့ရိုးရှင်းတယ်ဟုတ်ဟိုနောက်တစ်ခုကဟိုဒါ insertion sort insertion三线没错，对吧？漂亮的，对吧？漂亮的，没戏了。啊，没戏了，我马说啊，没对了，没。马说多少票了？啊，马说打死，不，马说打死啊。哦，对了，当然马说我切几句。马说的，我放了。快点下下看一下。你看他碰了谁来他对了碰了谁吗哦碰了谁是啊嗯嗯。妈说了就是哎哎这是哪个户外呀快点下。哎你啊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 ပြန်ပြီးတော့စုတဲ့အချိန်မှာသူက sorting C ပြီးတော့မှဆိုတာ147ကိုခွဲလိုက်တယ်14တလုံး7တလုံးပေါ့နော်ဖြစ်သွားတဲ့အချိန်ပြန်လဲပေါင်းလဲပေါင်း7 14 7တလုံး14ဖြစ်သွားနော် 3 တွဲကိုပေါင်းတာကတော့ 3 တွဲပဲပေါ့9 11 9 11 12ပေါင်းတော့သူက26ဖြစ်သွားအဲ့ဒီလည်းသူကတတိယစုပေါင်းပေါင်းသွားမှာပေါ့နော်အဲ့တော့ algorithm လုံးလုံးပုံထဲမှာဟုတ်သားတို့ဟူပြလိုက်တယ် algorithm ထဲမှာ radius ဆော့ပြတယ် mass ဆော့ပြတယ်ခုနကခွစ်ဆော့ပြတယ်ဒါခုနကတော့တယောက်ပြတာကဘာပဲဆော့အဲ့ algorithm နေထဲမှာဘသူကလွယ်တယ်လို့ထင်ဘာပဲဆော့ဟုတ်ဒါမဲ့အဲ့ဒါ efficient မဖြစ်ဘူးမလားဆရာဒီဒါကမလို့ဆရာတို့က efficient ဖြစ်လားမဖြစ်လားဟိုဆရာတို့ကထပ်တိုင်းတာဘို့လို့တယ်ဟို algorithm နေကတော့ဆရာတို့ကလွယ်တယ်လို့လည်းယူဆလို့ရတယ်တချို့ကလည်းခက်နေတယ်လို့ထင်ရလို့ဖြစ်ထင်အောင်ထင်ရနိုင်တယ်ဒါပေမဲ့လို့ဆက်စားခြင်းတော့ radius sort ဆိုလို့ရှိရင်သူ့ရဲ့ပြဿနာကဘာလဲဆိုတော့ကိန်းန်းနေရဲ့လမ်းညီတော့မှ sorting စီလို့ရတွေ့လားအကုန်လုံးက3လုံးနေပြီပဲတွေ့လား
review မိလားမသိဘူးဟုတ်ဟုတ်ဒီစော်တော့အားလုံးကဘာလဲဆိုတော့သုံးလုံးပဲရှိတယ်ဒါကြောင့် phase 3မှာ तू ကပြီးသွားတာအဲ့တော့ algorithm นี่มาဆယ်တော့ तू ရဲ့ weak point နေ तू ကသူရှိတယ် algorithm တစ်ခုကောင်းမကောင်းကိုဆယ်တော့ဒါကြောင့်မလို့ဆယ်တော့ sorting မဲ့ဘာလို့ algorithm မျိုးစုံထွင်လဲဆိုတော့ तू efficient ဖြစ်ဖို့အတွက်တယောက်နဲ့တယောက်ပြန်ပြီးတော့ထွင်ရတာ तू ကefficient ဟာဆယ်တော့ဘာလို့နဲ့တိုင်းတာလဲဆိုတော့ complexity နဲ့တိုင်းတာ complexity မှာဆယ်တော့space complexity နဲ့ time complexity ဆိုပြီးရ time complexity ကဘယ်တော့ပုံမြန်တယ်လဲပေါ့ algorithm နဲ့တစ်ခုနဲ့တစ်ခုဆိုပါစို့ data အလုံးတစ်ပေါင်းကို sorting စီနဲ့မတူဘူးပုံမြန်တယ်လဲ time complexity ပေါ့နော်အဲ့ဒါဆယ်တော့သင်္ချာနဲ့လည်းပြလို့ရတယ်ဒီစမ်းပြီးတော့လည်းပြလို့ရ time complexity ပြီးတော့နောက်တစ်ခုကကြတော့ space complexity ပေါ့ဒီ algorithm run တဲ့အခါမှာ memory ပေါ်မှာဆိုပါစို့ variable တွေဆိုတဲ့အဲ့ဒီ variable တွေက memory ပေါ်မှာဘယ်လောက်နေရာယူသွားတယ်အဲ့ဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုလို့ရှိရင်โอ้ space complexity လို့ခေါ်တယ်ပေါ့အဲ့တော့ efficient ဖြစ်ဖို့အတွက်ဘာလဲဆိုတော့ algorithm တွေအများကြီးကိုထွင်ထားရတယ်အဲ့ဒီ algorithm တွေကိုကြည့်ပြီးတော့မှဆရာကဘာကို develop လုပ်တာလဲဆိုလို့ရှိရင် programming ကို develop လုပ်တာဩဒီ software တွေမှာအဲ့တော့တချို့ဆရာတို့ကဘာလဲဆိုလို့ရှိရင် algorithm design ပဲပြရတယ် program တွေကိုပြအောင်ပေါ့เนาะအဓိကကဘယ်သူကပိုရေးကြီးလဲဆိုရင် algorithm ကပိုရေးကြီးတယ်ပေါ့เนาะအဲ့ဆိုရင်ဆရာတို့နောက်ရက်မှာဆရာတို့ထပ်ဆက်ကြအောင်เนาะအဲ့ဆိုသားတို့ဒီ algorithm นี่အကြောင်းအရာရဲ့ဒီ algorithm นี่ဘာလို့အများကြီးထွင်လဲဆိုလို့ဆိုလို့ရှိရင်ဆရာတို့ဟာဒီ efficiency ဖြစ်တာကိုတိုင်းတာဖို့အတွက်ပြိုင်မှုအတွက်ဆရာတို့ထွင်ကြတာပိုကောင်းတာကိုရေးဖို့အတွက်ထွင်ကြတယ်ခုန software development ဘိုင်းမှာဆိုတော့သူ့ရဲ့ life cycle ကြီးရှိတယ် life cycle အဆင့်ကြီးရှိတယ်ဒါပေမဲ့ methodology နဲ့ဆိုလို့ရှိရင်ထင်ရှားတာဟိုခုနှစ်ခုရှစ်ခုလောက်ရှိတယ်ပေါ့အဲ့မှာအထင်ရှားဆုံးဆိုအကြိုင်းလို waterfall လို့ဒါတွေထင်ရှားတယ်ပေါ့เนาะအဲ့တော့ဒါတို့သိရမှာ methodology တစ်ခုနဲ့တစ်ခုရဲ့ဟိုတဘာဝကဘယ်လိုရှိသလဲသူတို့ရဲ့ advantages နဲ့ disadvantages ကဘာရှိသလဲအဲ့ဒါလေးတွေဒါတို့သိထားရမယ်နော်အဲ့ဒါဆိုလို့ရှိရင်ဆရာရထားပေးလိုက်ပါမယ်ဒါတို့ဗာမီးဆရာရှိအောင်ရှိအောင်ပါဆရာအဲ့ဒါဆိုဆရာရလိုက်ပါ